cosmetic acne ကိုမဖြစ်အောင်ဘယ်လိုကာကွယ်ရမလဲဆိုလို့ရှင်ဘာကြောင့်ဖြစ်လဲဆိုပြီးတော့မှန်းပြီးတော့မှာအဲ cosmetic သုံးထားတဲ့ပစ္စည်းကိုလိုက်ပြီးတော့စစ်ပြီးတော့မှာဖယ်ထုတ်ပြီးတော့နင်းနဲ့လူနာကိုကုသပြီးတော့ကာကွယ်လို့ရပါတယ်ဥပမာအားဖြင့်စပင် hair spray တွေသုံးတယ်ဖြန်းစည်းတွေသုံးတယ်ဂျယ်တွေသုံးတယ်ဝက်စ်တွေသုံးတယ်အဲ့လိုသုံးတဲ့အခါမှာအဲ့ဒီသုံးထားတဲ့စပင်သုံးပစ္စည်းတွေကနေပြီးတော့မှာ ညနာပေါ်ကိုစီးကြပြီးလို့ရှိရင်နှစ်ဖူးဆန်ဆန်နဲ့နှစ်ထင်တောင်းနေမှာဝတ်ချံဆန်တဲ့အဖူကြီးဖြစ်နေတတ်ပါတယ်အဲ့ဒီအပြင်ကိုပါးနေသုံးတယ်ပါးနေကိုသုံးတဲ့အခါမှာအကုန်လုံးသိတဲ့အတိုင်းပဲ brush လေးနဲ့သုံးတယ်ပေါ့နော်အဲ့တော့ brush ပုတ်တဲ့နေရာလေးတွေမှာဆိုလို့ရှိရင်ပို့ပြီးတော့ဆိုးနေတာကိုလည်းတွေ့ရတတ်ပါတယ်အဲ့တော့ cosmetic acne ကပေါက်နေပြီလို့စိတ်ထဲမှာထင်တယ်ဆိုလို့ရှိရင်ပြန်စစ်လိုက်ပါတယ် အဲ့ဒီအခါမှာဒီလာပြတဲ့လူနာကထူပစ်နေတဲ့မိတ်ကပ်ကိုအရွယ်နဲ့မလိုက်သုံးထားတာမျိုးပေါ့နော်ဖြစ်နေတတ်ပါတယ်အထူးသဖြင့်အမေရဲ့မိတ်ကပ်ကိုကလေးရယူလိမ့်လိုက်တာမျိုးပေါ့နော်အဲ့တော့ကလေးငယ်လေးတွေဆိုလို့ရှိရင်အစီတွေထွက်တာများတယ်အစီလမ်းကြောင်းလေးတွေဆိုလို့ရှိရင်အစီထွက်များတဲ့အခါကျတော့ဟိုပိတ်ဆို့လွယ်တာပေါ့နော်အထူးသဖြင့်ဆယ်ကျော်တက်အရွယ်တွေဆိုရင်ဝတ်ချံပိုထွက်တတ်တ
cosmetic agony ဖြစ်လာတတ်ပြီးတော့မှလာပြတဲ့လူနာတွေကိုဆီယမားတို့တွေ့ရတတ်ပါတယ်အဲ့ဒီအပြင်ကိုမျက်နှာကပုံမှန်အားဖြင့်ပိုးတွေမဝင်နိုင်အောင်လို့အပေါ်ဆုံးအနှွာလေးပေါ့နော်အဲ့ဒီမှာဖုံးအုပ်ထားပါတယ်အဲ့ဒီအနှွာလေးမထိခိုက်ဘူးဆိုလို့ရှိရင်တော့အရေးပြားကလည်း cosmetic agony မဖြစ်တတ်ဘူးပေါ့နော်အဲ့ဒီအပေါ်ဆုံးဥလွာလေးကိုထိခိုက်စေတဲ့စခရပ်ပွတ်တာအဲစခရပ်တွေနဲ့သုံးနေပေါ့နော်တန်မှန်သုံးရင်တော့လေအရေးပြားကိုကောင်းစေပေမယ့်တန်မှန်နဲ့ပို့ပြီးတော့သုံးလိုက်မိတဲ့အခါမှာအရေးပြားထိခိုက်သွားတဲ့အချိန်ဒါမှမဟုတ်ဘူးဆိုလို့ရှိရင်မျက်နှာကိုစားစေပုံးစေတဲ့ပေါ့နော်ဆက်ပြားတွေသုံးလိုက်မိတဲ့အချိန်မျိုးဆိုလို့ရှိရင်တော့အရေးပြားထိခိုက်သွားပြီးတော့အဲမိတ်ကပ်ကလည်းလိမ့်လိုက်မယ်ဆိုလို့ရှိရင် cosmetic acne လေးတွေထွက်လာတတ်ပါတယ်အဲ့တော့ဆီယမားတို့က cosmetic acne ထွက်ဆပြုနေတဲ့လူနာဆိုလို့ရှိရင်လေ toner လိုမျိုးအရက်ပြန်ပါတဲ့အလှပြန်ပစ္စည်းလိုဟာမျိုးကိုရှောင်စီချင်ပါတယ်။အဲ့တော့အရေပြားမှာသုံးတဲ့ပစ္စည်းမျက်နှာမှာသုံးတဲ့ပစ္စည်းတွေမကဘဲနဲ့မျက်ခွန်သုံးတဲ့ပစ္စည်းတွေကနေပြီးတော့မှမျက်နှာတိလိုက်ရင်းနဲ့မျက်နှာပေါ်စီးကျသွားတဲ့အချိန်မှာအဲဓာတ်မတည့်မှုဖြစ်သွားတဲ့တာမျိုးကိုလည်းကြုံရတတ်ပါတယ်။C-Firm, caring for well-being.